မင်္ဂလာပါ PVM monitoring အစီအစဉ်ကနေပြီးတော့ဒါထပ်မံကြိုဆိုလိုက်တယ်ပေါ့နော်အဲကျွန်တော်အခုဆိုရင်လည်းဒါဒီရက်ထဲမှာဖြစ်သွားတဲ့ဒါရေဘေးကိစ္စတွေပြီးလို့ရှိရင်ဒါစစ်ဘေးကိစ္စတွေစက္ကဆာရဲ့လေကြောင်းတိုက်ခိုက်မှုတွေအကြောင်းကိုအာကျွန်တော်တို့ဒါစူးစီးပြီးတော့တင်ပြပေးမှာဖြစ်ပါတယ်ဗျအဲ့တော့ပထမဆုံးသတင်းတစ်ခုပေါ့နော်ပထမဆုံးသတင်းတစ်ခုကတော့မြမပြည်တွင်းကိုတရုတ်ကဝင်မဆွတ်ဖက်ပဲအပြုသဘောဆောင်တဲ့အခန်းကဏ္ဍကပါဝင်မယ်ဆိုပြီးတော့တရုတ်တန်ယုံကစက်တင်ဘာလ14ရက်နေ့ကနေပြီးတော့ထုတ်ပြန်ထားပါတယ်။အဲဘာကြောင့်နောက်တစ်ခါကျတော့ဘာဆက်ဖြစ်လဲဆိုတော့တရုတ်အနေနဲ့အဲတရုတ်အနေနဲ့ပေါ့နော်မင်းဒီမြန်မာပြည်သူတွေကအဲတရုတ်ကဒီမြန်မာအရေးမှာဝင်ရောက်ဆက်ဖက်တယ်ဆိုတဲ့ပြောဆိုချက်တွေကိုလည်းကန့်ကွက်ကြောင်းဒါတရုတ်တန်ယုံကထုတ်ပြန်ထားတယ်ပေါ့နော်။အဲအဲ့နဲ့တဆက်တည်းမှာပဲသူ့ရှေ့မှာဆိုလို့ရှိရင်ဒါအရက်ဘတ်အဖွဲ့စည်းတရာကျော်ကတရုတ်အနေနဲ့မြန်မာပြည်ရင်းကိုဝင်ရောက်ဆက်ဖက်တယ်ဆိုပြီးတော့အဲဒါအိပ်ဖွင့်စာကြီးပေးပို့ပြီးတော့ကန့်ကွက်ထားရတယ်ပေါ့နော်။ဒါနဲ့ပတ်သက်ပြီးတရုတ်ကနေပြီးတော့ဒီလိုမျိုးတွေဒါထုတ်ပြန်လာတယ်ပေါ့နော်။သူတို့အနေနဲ့မြန်မာအရေးမှာဝင်ရောက်ဆွတ်ဖက်မှုမရှိဘူးဆိုပြီးတော့ဒါစက်တင်ဘာလ14ရက်နေ့မှာထုတ်ပြန်လာပါတယ်။အဲတရုတ်အနေနဲ့ဟိုတော့မြန်မာအရေးမှာတိတိတတ်တန်နဲ့ကိုဝင်ရောက်ဆွတ်ဖက်တာမျိုးတွေရှိတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့တရုတ်နိုင်ငံအနေနဲ့စစ်ကောင်းဆောင်အစိုးရဘက်မှာဒီအာဏာသိမ်းမှုဖြစ်စဉ်နောက်ပိုင်းမှာဒီထောက်ပံ့ပေးခဲ့တဲ့စစ်လက်နက်ပစ္စည်းပေါင်းကိုကျွန်တော်ပြောမယ်ဆိုရင်ကျွန်တော်တို့လေတပ်အနေနဲ့ကတော့ကျွန်တော်တို့2022ပေါ့နော်2022မှာ FTC 2000G လျှောက်စီးပေါ့နော်အခု2024ထိဆိုရင် FTC 2000G လေရ12စီးရောက်နေပေါ့နော်အဲဒီနောက်မှာခုနက KAW အဲဘုံကျဲလေရမျိုးတွေနောက်တစ်ခုကကျွန်တော်တို့ A5 ဘုံကျဲလေရမျိုးတွေအဲကိုကြီးထောက်ပါတာတွေရှိတယ်နောက်တစ်ခုကကျွန်တော်တို့အဲဒီ Y8 ပေါ့တေယူပို့ဆောင်ရေး Y8 လေရ58 21ဆိုတဲ့လေရအဲ့တော့အကြောင်းချတာမျိုးကြီးရှိပါတော့เนาะဒီ5821ကတော့ကျွန်တော်တို့ဒီ2024ခုနှစ်အတွင်းမှာပဲအိန္ဒိယနိုင်ငံမီဆိုရာဒီမှာခါကျိုးသွားပြီးတော့ဟိုပျက်စီးသွားတယ်ပေါ့เนาะအဲ့ဒီနောက်ပိုင်းမှာမှဟိုတလောကဖြစ်เสียကျွန်တော်တို့ဟိုဥသိမ့်စိန်ပေါ့တမရဟောင်းဥသိမ့်စိန်ကျွန်တော်တို့တရုတ်နိုင်ငံကိုသွားတယ်ဥသိမ့်စိန်ပြန်လာပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့5922ဆိုတဲ့ Y8 တဲ့ယူပို့ဆောင်ရေးလေးရတစီအထက်ပြီးတော့ဟိုမြန်မာနိုင်ငံကိုဟိုကြောင်းချတာမျိုးတွေရှိတယ်ပေါ့နော်အဲ့ဒါအပြင်ကိုကျွန်တော်တို့ဒီအာဏာသိမ်းမှုဖြစ်စေနောက်ပိုင်းပေါ့နော်အခုနှစ်တွင်တည်းမှာပဲအေဘီလာဘိုင်းကစက္ကဆရဲ့ပြည်ထဲရေးကိုဝင်ကြီးဌာနကိုကျွန်တော်တို့ရွှေ5တန်းပေါ့နော်ရွှေ5တန်းအကူကြီးထောက်ပံ့တာမျိုးတွေရှိတယ်အဲ့ဒါတွေကိုကြည့်ချင်အဖြစ်တရုတ်နိုင်ငံကျွန်တော်တို့ပြည်သူလူထုအပေါ်မှာကျွန်တော်လစ်လူရှုထားပြီးတော့ကျွန်တော်တို့ပြည်သူလူထုတွေကိုဘုံကျဲတိုက်ခိုက်နေတဲ့စစ်ကောင်စီကိုကျွန်တော်တိတိတတ်တာဆက်လက်နေပစ္စည်းထောက်ပံ့ရောင်းချတာမျိုးတွေလုပ်နေတယ်ပေါ့နော်အဲ့ဒီအပြင်မြန်မာနိုင်ငံအရေးကိုတကယ်ပေါ်ပေါ်တင်တင်ကိုဝင်ရောက်ဆွတ်ဖက်တာမျိုးတွေတရုတ်ကလှုပ်လာတာမျိုးတွေတွေ့ရတယ်ပေါ့ဗျာအာဟုတ်ကဲ့ပါအခုဆိုလို့ရှင်ဒါကျွန်တော်ဆိုလို့ရှင်ဒါအရက်ဘတ်အဖွဲ့စည်းတရာကျော်ကဒါစက္ကဆဟိုပေါ့နော်စက္ကဆကိုထောက်ပံ့ပြီးတော့မြန်မာပြည်တွင်းကိုဝင်ရောက်ဆွတ်ဖက်နေတဲ့ဒါတရုတ်နဲ့ပတ်သက်ပြီးတော့ဒီလိုမျိုးအိပ်ဖွင့်ပေးစာတွေပို့တယ်အဲ့နောက်ပိုင်းမှာတော့ဒါတရုတ်အနေနဲ့ဒီလိုမျိုးတန်ယုံတွေကထုတ်ပြန်လာတာတွေ့ရတယ်ပေါ့နော်အဲဘာဖြစ်ဖြစ်ပါကျွန်တော်တို့ကဘလို့ပဲသူတို့ကအင်အားကြီးနေပါသေးကျွန်တော်မှန်တဲ့ဘက်ကိုရက်တည်ပြီးတော့မှန်တာကိုပြောရတာတော့ဒါဟိုဘယ်လိုပြောမှန်တဲ့ဘက်ကိုရက်တည်ရတာဒါအကောင်းဆုံးအချိန်လေးပေါ့နော်သူကသူဘလောက်ကြီးအင်အားကြီးကြီးကျွန်တော်ကမှန်တဲ့လမ်းကိုတော့ဆက်ရှောင်းအောင်ပါပေါ့နော်အဲနောက်တစ်ခုကတော့ဒါစက္ကဆရဲ့ဒါလေကြောင်းအသုံးပြုပြီးတော့ဘုံကျဲတိုက်ခိုက်တဲ့ကိစ္စပါအဲပြီးခဲ့တဲ့ဒါစက်တင်ဘာလ14ရက်နေ့မှာဒါနောင်ရှုံမြို့နယ်ထဲမှာရှိတဲ့ဒါအရက်ဘက်ပြစ်မှတ်တွေကိုစက္ကဆကလေကြောင်းကနေပြီးတော့ဒါပေါင်900ဘုံသုံးလုံးကျဲသွားတယ်ပေါ့နော်အဲ့ဒီကျဲသွားတဲ့ပုံစံကိုကြည့်ရမယ်ဆိုပုံမှန်ဆိုလို့ရှိရင်ကျွန်တော်ကအမလင်းတစည်းကိုကျွန်တော်ဘုံနှလုံးဆိုနှလုံးလေးလုံးဆိုလေးလုံးကျွန်တော်ဒီဘယ်လန်ညီအောင်ချိတ်ကြရတယ်ပေါ့နော်အဲ့ဒီမှာဒါပေါင်900ဘုံသုံးလုံးကိုချိတ်သွားဖြစ်တဲ့အတွက်ဒါကတော့ဒါဘယ်လိုပြောမလဲဘုံမှာပေါ့နော်ဥမာရဝမ်းတာတီလိုလင်းမျိုးသုံးသွားတယ်လို့ကျွန်တော်ပြောလို့ရတယ်နောက်တစ်ခုတစ်ဆက်ထဲမှာပဲဒါစက်တင်ဘာလ15ရက်နေ့မနက်ပိုင်းမှာဆိုရင်ဒါတီဘောပေါ့နော်တီဘောလာရှုံးနားမှာရှိတယ်တီဘောကိုစစ်ကောင်စီကဝိုင်းတွဲလေရင်နေဘုံကျဲတိုက်ခိုက်တာတွေပြုလုပ်ခဲ့တယ်။အဲ့ဒီမှာဆိုရင်ဒါအရသာတအူးဒါတည်ဆုံးခဲ့တဲ့စက္ကဆရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ပေါ့နော်။အဲဆိုတော့ကျွန်တော်ဒီလက်ရှိအချိန်တွေကတနိုင်ငံလုံးကဒါရေဘေးတင့်နေတာဗျာ။ရေဘေးတင့်နေတဲ့အချိန်တွေမှာစက္ကဆအနေနဲ့လေကြောင်းတိုက်ခိုက်မှုအတွက်ပဲရဟရင်တွေကိုအသုံးပြုလာတယ်လို့အခုလက်ရှိလဲဒါလက်ရှိအချိန်တွေမှာဒါအရဘက်ပြစ်မှတ်တွေကိုလေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေလုပ်နေတယ်။အဲ့နဲ့ပတ်သက်ပြီးတော့ဒါဆရာကြီးနေဝင်အောင်ကဒါလေကြောင်းနဲ့ပတ်သက်ပြီးတော့ဒါစောင့်ကြည့်မှုတွေလုပ်နေတာဖြစ်တဲ့အတွက်အဆိုင်ရောနဲ့ပြောပြပါကျွန်တော်တို့ဒီပြည်သူလူထုကရေကြီးရေချမ်းမှုဖြစ်နေတဲ့အချိန်မှာပဲကျွန်တော်တို့စက်တင်ဘာလပေါ့နော်စက်တင်ဘာလ12ရက်နေ့
เนี่ยไปยังในวิวตราอุลีเดตุชันเดลีเดตุวันนี้เลี้ยงใจไข่หมูรีเล่าเด้อไอ้ที่มามาจันทร์เราเสตียงบาลสังอาญาเนี่ยส่วนจันทร์เราตราอุลีเดกันในวิวเนี่ยแต่นายมาชันยาบุพงเจตไข่หมูรีเล่าเด้อมันเนี่ยงานอะไรเนี่ยเราไปมาเราไม่ได้ยาบิลเลมีเสียงป่าวเวนจิวเลี้ยงใจไข่หมูรีเล่าเด้อบ่เนาะเนี่ยเห็นสนานายมาเราจันทร์เราเป็นเลวุแต่ไปเจนุเนี่ยอยู่รีมาจะไฟได้เด้อเลี้ยงใจไข่หมูรีมาส่งลูกให้เราตุยอะไร อะไรมามาดีแต่เราอันนี้มาวันเดียวเราจันทร์เราเป็นเลยบุปผาโก้ผมเจอได้ใครได้มีรีชีเดียวเนาะแล้วทุกคนไม่ที่ละชั้นเลยเลี้ยงจังได้แต่ลีดสแกนฐานะจักรได้บีว่าจันทร์เราหน้าทูยีดาวดาบก็เลี้ยงจังได้ใครมูรีเล่าเด้อแล้วทุกคนแต่ไปเจ็บก็จะไฟดาตรงสิเนี่ยเลี้ยงจังได้ใครมูรีเล่าเด้อบ่ไอ้ที่ชั้นเลยเลี้ยงจังได้แต่ลีดสแกนฐานะจักรไปจันทร์เราวันเดียวเราได้บีว่าชั้นยาวเนี่ยแต่ไปเจ็บก็ผมเจอได้ใครมูรีมีอาสงเล่าเด้อตัวเ
ငယ်အောက်ပိုင်းဖြစ်တဲ့တလင်းသာရီတိုင်ကိုလည်းကျွန်တော်တို့မြိတ်လီတဲ့စကန်ဌာနချုပ်ကနေပြီးတော့ KHW လေရင်နဲ့ဘုံကျဲတိုက်ခိုက်မှုတွေလုပ်တယ်နောက်တစ်ခုက MI2 အမျိုးအစားရဟန်းရင်နဲ့အဲလေကြောင်းပစ်ကူတွေလောက်တာမျိုးတွေတွေ့ရတယ်ဗောနော်ပတိလေတဲ့စကန်ဌာနချုပ်အနေနဲ့လည်းအဲကျွန်တော်တို့မနက်9:15 9:20 9:28 9:31မှာ Jet Fighter 4စီးရနေပြီးတော့ကျွန်တော်တို့ရခိုင်ပြည်နယ်ဒေသတွေကိုအသေးသေးကိုဘုံကျဲတိုက်ခိုက်မှုတွေလောက်တာကိုတွေ့ရတယ်ဗောနော်အဲနောက်တစ်ခုကဒီစကားဆရဲ့တယ်ယူပို့ဆောင်ရေးလေအနေနဲ့ပြောရမယ်ဆိုရင်တော့ကျွန်တော်တို့အဲစကားဆတယ်ယူပို့ဆောင်ရေးလေ focus sample လေအမျိုးအစားကတော့ညောင်းအဲကျွန်တော်တို့ခီးစင်ကတော့နေပြီးတော့ညောင်းဦးနေပြီးတော့ဒီခီးစင်သွားတာကိုတွေ့ရတယ်ဗောနော်အဲ့ဒီခီးစင်မှာဆိုရင်တော့ဒါမင်းအောင်လိုင်းနဲ့မင်းအောင်လိုင်းရဲ့အပေါင်းပါတွေကညောင်းဦးကိုဖျားဖူးသွားတယ်လို့သိရတယ်ဗောနော်နောက်တစ်ခုကကျွန်တော်တို့ Y8 လေရင်အမျိုးအစားနေတဲ့ကတော့ရန်ကုန်ဟုတ်ရန်ကုန်ရှန်တဲဟ ோம் လေးရှန်တဲဒေးပြီးတော့ရှန်တဲခီးစင်သွားတော့တွေ့ရတယ်အဲ့ဒီခီးစင်မှာဆိုရင်တော့ကျွန်တော်တို့အဲစီလက်နက်ခဲရန်နဲ့ရိတ်ခါတွေအများဆုံးပို့ဆောင်တယ်လို့သတင်းကြားသိရတယ်ဗောနော်အဲနောက်တစ်ခုကတော့ ATS 72လေးမျိုးစားကတော့ရန်ကုန်စစ်တွေရန်ကုန်ခီးစင်သွားတော့တွေ့ရတယ်ဗောနော်အဲ့ဒီခီးစင်မှာကတော့ကျွန်တော်တို့ဒီဟိုဟာစစ်တပ်ကအရာရှိပိုင်းမိသားစုစစ်တွေရတယ်ပြီးတော့ရန်ကုန်ကိုတည်ယူပို့ဆောင်တာတွေလောက်တာကိုတွေ့ရတယ်အဲနောက်ကျွန်တော်တို့ဒီ beast 1900ဒီလေအမျိုးအစားကတော့မကွေးနေပြီးတော့ရန်ကုန်နေပြီးတော့နမ်ဆန်မကွေးခီးစင်တွေကိုသွားတာတွေ့ရတယ်ပေါ့အဲ့ဒီခီးစင်မှာတော့ကျွန်တော်တို့ beast 1900ဒီကတော့တိုင်းမှုနဲ့အထက်ဗိုလ်ချုပ်တွေလှုပ်ရှားမှုလို့သိရပါတယ်အဲနောက်တစ်ခုကျွန်တော်တို့ဒီ MI70 တည်ယူပို့ဆောင်ရေးရဟတ်ရင်အနေနဲ့ကတော့ကျွန်တော်တို့မကွေးတွင်းတွေကကပတ်ဆတွေရနေပြီးတော့တနက်ခေရန်နေကိုမကွေးလေတဲ့စကန်ဌာနချုပ်ကိုပို့တယ်လို့ကြားသိရပါတယ်ခင်ဗျာအော်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်ဒါဆိုင်နေဝင်ပြောသွားဆိုရင်ဒါလက်ရှိဒီစကားဆရဲ့လေချောင်းနဲ့ပတ်သက်ပြီးတွားလာနေတဲ့ဥစ္စာတွေကိုဒါအပ်ဒိတ်ပြောပြဖြစ်ပါတယ်ဒါအခု6ရက်ဒီမှာကလည်းဒါ6ရက်နဲ့ဆိုင်နဲ့သက်ဆိုင်နဲ့ဒါစကားဆရဲ့လှုပ်ရှားမှုကိုပြောပြဖြစ်တယ်ပေါ့နော်အဲဆိုတော့ကျွန်တော်ပြန်ကြည့်ရမယ်ဆိုရင်လက်ရှိကတနိုင်ကလုံးမှာမြို့ပေါင်း50ကျော်ရည်ကြီးနေတာ56မြို့လို့ပြောလို့ရတယ်ပေါ့နော်ဥမာမွန်ကရင်မတားတခြားသောဒါပကိုးတိုင်းပေါ့နော်ဒီလိုတိုင်းနဲ့ဒေတာတိုင်းနဲ့ပြည်နယ်အသီးသီးမှာဒီလိုမျိုးရေကြီးမှုတွေဖြစ်နေရတော့မှစစ်ကောင်စီအနေနဲ့လေကြောင်းတိုက်ခိုက်မှုကိုရရရတယ်လို့လောက်တော့ကျွန်တော်တို့တွေ့ရတယ်ဒါတောင်ဝေသာပိတ်တာနောက်ပြီးလို့ရှိရင်ဒါမိုးရာသီဥတုအခြေအနေကလင်းတက်လို့မရတာအများကြီးရှိတယ်ပေါ့နော်ဒီလိုအခြေအနေမှာတော့မှစကားဆအနေနဲ့ဒါအရက်ပတ်ပြစ်မှတ်တွေတော်လိုင်းအင်အားစုတွေနေထိုင်တဲ့နေရာတွေကိုလေကြောင်းတိုက်ခိုက်မှုလုပ်ဖို့ကိုသူ့အနေနဲ့အမြဲတစီစူးစမ်းနေရတွေ့ရတယ်အဲဆိုတော့ကျွန်တော်တို့ကလက်ရှိဟိုပေါ့နော်ဒီလက်ရှိကကျွန်တော်တို့ဒီရေဘေးကိစ္စတွေပြီးသွားတဲ့အချိန်မှာလေစကားဆာရဲ့လေချောင်းတိုက်ခိုက်မှုကိုတော့သတိထားစောင့်ကြည့်တဲ့နေဆိုတော့ကိစ္စလေးကိုတော့ကျွန်တော်ပြောလိုပါတယ်အဲနောက်ဆုံးတစ်ခုကတော့ဒါရေဘေးနဲ့ကိစ္စရေဘေးနဲ့ပတ်သက်တာလေးပေါ့နော်စက်တင်ဘာလ16ရက်နေ့မှာစစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်ဆောင်မင်းတို့ကဗာပြောလဲဆိုတော့အဲလက်ရှိဒီရေဘေးကြောင့်ပေါ့နော်မြန်မာတိုင်းနိုင်ငံလုံးအတိုင်းအတာနဲ့ရေဘေးကြောင့်ဒါဆုံးမသွားတဲ့ပြည်သူက113ဦးပဲရှိတယ်ဆိုပြီးတော့စကားဆာထုတ်ပြန်တယ်နောက်တစ်ခုကဗာပြောလဲဆိုတော့သူတို့အနေနဲ့ပေါ့နော်ဒီပြည်တွင်းမှာရှိတဲ့ရေဘေးတင်ပြည်သူတွေကိုကယ်ဆယ်နေကြအောင်ပေါ့နော်ကယ်ဆယ်နေတာတွေကိုလည်းဒါဒီပြည်ပမီဒီယာတွေကမဖော်ပြဘူးဆိုပြီးတော့ဒီလိုမျိုးညှိတွားနေတာလေးကျွန်တော်တွေ့ရတယ်ပေါ့နော်ဒါပေမဲ့တခြားတစ်ဖက်မှာကျွန်တော်ပြန်ကြည့်တဲ့အချိန်မှာလက်ရှိတနိုင်ငံလုံးအတိုင်းအတာနဲ့အဲဒီရေဘေးကြောင့်ဆုံးမသွားတဲ့သူက300နဲ့အထက်မှာရှိပါတယ်နောက်တစ်ခုကဒါမြို့ပေါင်း56မြို့ကလည်းရေဘေးကြောင့်ရေဘေးဒုက္ခတွေကြုံနေရတယ်ပေါ့နော်နောက်အနည်းဆက်ဆုံးဆိုလို့ရှင်လက်ရှိဒါစစ်ကောင်းဆောင်မင်းအောင်လိုင်းမကြသေးချိန်
မကြသေးခင်အချိန်ကတွားခဲ့တယ်ဒါလွိုက်ကော်မြို့ပေါ့နော်လွိုက်ကော်မြို့ဆိုရင်ရက်ကွက်နဲ့ကြီးရွာတွေမှာဒါရေတွေမြုပ်နေရပေါ့နော်ကူညီကယ်ဆယ်ရေးတွေလည်းအများကြီးလိုအပ်နေရလို့သိရတယ်အဲဒါပါလဲဆိုတော့စက်တင်ဘာလ15ရက်နေ့ကစပြီးတော့ဒါဘလူးချောင်းရေကနေပြီးတော့ရေတွေမြင့်တက်လာတယ်ပေါ့နော်အဲ့ဒီလိုအချိန်တွေမှာဒါစစ်ကောင်းဆောင်မင်းအောင်လှိုင်ကပြေသွားလဲဆိုတော့ကျွန်တော်တို့ဒါစက်တင်ဘာလ15ရက်နေ့မှာဒါပကံကတကိုးကြီးဖျားတွေကိုထိမ့်သိမ့်မိုးဆိုပြီးတွားခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်ဘာသွားတွေ့ရလဲဆိုတော့စက္ကစရဲ့တည်င်းထုတ်ပြန်ရေးဌာနနဲ့လက်ရှိစက္ကစရဲ့လှုပ်ရှားမှုအခြေအနေတွေကွာဟချက်တွေကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒီရေဘိဒုက္ခနဲ့အကြုံတွေ့နေရတဲ့ကျွန်တော်တို့ပြည်သူတွေကဒီရေဘိဒုက္ခဖြစ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့စားနပ်ရိက္ခာတွေအခက်ခဲကြုံတွေ့နိုင်တာမျိုးတွေနောက်တစ်ခုကကျွန်တော်တို့ဒီနောက်ဆက်တွဲပြဿနာတွေအနေနဲ့ကတော့ဝမ်ပြက်ဝမ်ရှော့ယောဂါတွေအဲနောက်ကျွန်တော်တို့ရေပြားယောဂါတွေဖြစ်နိုင်မှုအများဆုံးဟုတ်တွေ့ရတယ်ပေါ့နော်အဲ့ဒါကြောင့်လဲကျွန်တော်တို့ပြည်သူကနေပြီးတော့ပြည်သူအရှိရှင်ဖေးမှကူညီမှတာလဲကျွန်တော်တို့ပြည်လဲမယ်လို့ကျွန်တော်အနေနဲ့တော့မြင်ပါတယ်ခင်ဗျဟုတ်ဟုတ်ကဲ့ပါဒီရက်ထဲမှာဆိုတာရည်ကြီးမှုကိစ္စပေါ့နော်ရည်ကြီးမှုကိစ္စနဲ့တဆက်တည်းကျွန်တော်ပြောလိုတာကဒါထိုင်းမှာဆိုလို့ရှိရင်အိန္ဒိယထိုင်းနိုင်ငံမှာဆိုရင်ဒါဝင်ကြီးချုပ်အသစ်တက်တယ်ပေါ့နော်ဝင်ကြီးချုပ်အသစ်တက်တော့သူကဒါစက်တင်ဘာလ13ရက်နေ့ကဒါတာရှီလိမ့်နဲ့ဒါနဲ့ဟိုပေါ့နော်နေဆက်ဖြစ်တဲ့ဒါထိုင်းနိုင်ငံတွေကနာမေဆိုင်တို့နောက်ရှင်းရိုင်တို့ဒီလိုနေရာတွေလာတယ်လာပြီးတော့ဒီလာပြီးတော့ရှင်ဒါအဝိစတဲ့တွေပြီးစားစရာတောက်စရာတွေသူကူညီထောက်ပံ့တယ်နောက်ပြီးတော့ဒါဖေးမာတာတွေလုပ်ခဲ့တယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒါမြန်မာရေးလေ့လာရတဲ့လူတွေကဘာပြောကြလဲဆိုတော့ဒီမြန်မာစစ်တပ်ရဲ့လက်ရှိရေဘေးနဲ့ပတ်သက်ပြီးတော့သူ့ရဲ့လှုပ်ဆောင်ချက်ပေါ့နော်ရေဘေးတွေမဟုတ်ဘူးတခြားသောအကြောင်းအရာတွေကအိန္ဒိယထိုင်းနိုင်ငံရှေ့ပြောင်းမမီဘူးဆိုပြီးတော့အဲဒီလိုမျိုးတွေသုံးသပ်ထားကြတယ်ပေါ့နော်နောက်တစ်ခုကဒါရေဘေးထဲမှာနောက်တစ်ခုဒါဝမ်းသာစရာအကြောင်းအရာလေးတစ်ခုပေါ့နော်ဒါကတော့စက်တင်ဘာလ13ရက်နေ့မှာဒီအဲ့ဒီဒါထိုင်းနိုင်ငံထဲမှာပဲဖြစ်သွားတာပေါ့နော်အဲ့ဒါကဘာလဲဆိုတော့ဒီမြန်မာလူငယ်လေးတွေကဒီထိုင်းကမိသားစုတစုကိုကူညီပေးတာပေါ့နော်မိသားစုတစုရဲ့လို့မဟုတ်ဘူးရေဘေးတင့်နေတဲ့ပြည်သူတွေကူညီပေးတာကူညီပေးတဲ့ဓပုံကိုဒါတယောက်ကရိုက်ပြီးတော့လူမှုကွန်ရက်မှာတင်လိုက်တယ်အဲဒါမြန်မာလူငယ်တွေကဒါလိုက်ပြီးတော့ခိုးနေတယ်ဆိုပြီးတော့တင်တယ်ပေါ့နော်အဲ့နဲ့ပတ်သက်ပြီးတော့ဒါရေဘေးမှာကိုယ်တိုင်ကြုံခဲ့ရတဲ့ထိုင်းအမျိုးသမီးကမဟုတ်ဘူးပေါ့နော်ဒီလူငယ်လေးတွေကဒီမြန်မာလူငယ်လေးတွေကဒါကျမတို့ကိုကူညီမှုတွေလုပ်ပေးနေတာကျမတို့စားစရာတွေလည်းကျွေးတယ်အဲ့လိုမျိုးပြောလိုက်တဲ့အချိန်တွေမှာဒါထိုင်းကဒါတင်းထနာတွေကပါတောင်းပန်တယ်တောင်းပန်ပြီးတော့ဒါတို့ကချက်ချင်းဒါဟီးရိုးဖြစ်သွားကြတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒီခက်ခဲတဲ့ကာလမှာကျွန်တော်ဒါမြန်မာလူမျိုးတွေရဲ့ချစ်စရာဒလေးစရာတွေတော့ကျွန်တော်တို့ကျွန်တော်မြင်တယ်ပေါ့နော်မှန်ပါတယ်ဟုတ်ကဲ့ပါဒါအခုလက်ရှိအချိန်နေဆိုရင်ကျွန်တော်ဒါတနိုင်ငံလုံးကြုံတွေ့နေရတဲ့ရေဘေးအချိန်နေတွေစစ်ကောင်စီရဲ့လေကြောင်းကနေတိုက်ခိုက်လာတဲ့ဒါလေချောင်းတိုက်ခိုက်မှုတွေအကြောင်းပါဝင်တခြားသောဒါထူးခြားသတင်းလေးအချို့ကိုဒါကျွန်တော်နဲ့ဆရာနေဝင်းအောင်ကကောင်းတော့တင်ဆက်ပေးခြင်းဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဗျ